ကဝါသနာရှင်လို့ရှိရင်ဝါသနာကိုပဲဆွတ်မှာပေါ့ချစ်သူဆွန့်ကြလားအခုအဲ့ဝါသနာကိုလေးချောင်းထဲကိုပြောလိုက်ပြီးဝါသနာရေးတော့တက်တာဒီလိုကြီးလိုလေးပဲလုံးမညင်းတော့မရလို့အကောက်နေရတာတော့စမ်းပါကိုကိုတည်းကကြကြတာတပိုင်းကိုသိနေတာပဲဆိုတော့ဝင်ကမ်းလိုက်ဟာဒီလိုအကလေးတွေကိုစတင်ပြဖို့ရောက်လာတဲ့အကြောင်းဆရာမှာကြောက်နေမရကြော်တတ်တယ်ရောပြောမယ်အကြောင်းဆရာလေးအစ်စ်ပေါ့အစ်စ်မဟုတ်ဘူးလေကြော်နေမယ်ကြော်တတ်ပါဟုတ်တယ်လေအကြောင်းဆရာလေးအစ်စ်လေဘာရင်းနေတာရဲ့ဟာဖေးကချီးရထွန်းနေလို့မနေပိတ်တာခုလည်းထွက်လာပြန်ပြီလာလို့စားအောင်ဟွာလာပို့လားဟိုကအောင်ဟိုကနေကွာဟိုကလေငါတို့စားဘူးတဲ့ဟိုဝတ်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 တာဝတ်တာဝတ်တာလာပို့ဆင်းပဲဟာညင်ဒီရောက်နေတာကိုဘယ်ဘာတိကျရှိလို့လဲမထမင်းစားမယ်လေအော်ထမင်းစားများဖေလည်းကွာကိုစားလိုက်ပေါ့ကွာကိုစားမလို့ပဲငါစားမယ်ဟင်ဝတ်တာရှာမတွေ့လို့နင့်လာမေးတာဝတ်တာဝလေဝတ်တာအဖေမစားတော့တော့ဦးတင်လို့ခွဲကြွေးလိုက်ပြီဟင်အဲ့ဒါကျမအဟောပြရကျမအော်ရှင်ရောင်တယောက်တော့မဟလာတယောက်တော့မလာမလေတော့ကျောင်းမှာလည်းလူရပါမယ်ကဲဘာလို့ရကျမလည်းနေပါဦးဘလို့မလည်းရှင်းလို့မရတော့ဘူးအော်မင်းကရှင်းနေတယ်အချစ်အချမ်းအလွမ်းဟာသရသအဆုံးပါအောင်ထည့်အာကုန်းလိုက်တာဗျာကျွန်တော်တို့နာမည်လေးတော့ပြပြတော့ဟိုရမ်ဘူလာဘီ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 ရန်ပုံနဲ့လိုက်တယ်ဆိုတာကဒီကိုလုံးကိုပုံမျိုးဒီလိုတော့တော့ဖြောင်းရအောင်မနဲ့ရပြန်ဟာမယ်ဟာပြန်လားအဲ့လိုအဲ့လိုအဲ့လိုတော့ဓာမျိုးမှာဈေးခန္ဓာကိုကြီးကရန်ပုံနဲ့လိုက်တယ်ဟာဟာဟာအမလေးဆလူးမင်းသားကမင်းသားဥပ္ပယုံနဲ့ညီမရတယ်ဒေသာကြည့်တာအဲ့ဒီဥပ္ပယုံရောင်ရောင်းမင်းကိုဆန်နေไผ่นี่จ้องละไลอวยท้าเนี่ยตั้วเปลี่ยนเชิญไลอ๋อนี่นี่หายยะยางเนี่ยล่ะเจลี่เจลี่ลงเกหายยางเนี่ยล่ะจิบ่าวฮะ